channel ko like and subscribe lo phuk me ne au no. Pritat ni a lo mae mingla ba shin. Star channel ye mwe nei su taw a season ka ni pi yo pritat de a lo ko chou so lai ba ye. Di ni September 29 ye ni ga lo kaba jo American Pop so ma le de u phit de Halsey ye message ni phit mwe nei le ba phit ba ye. Halsey ye name ye ga Halsey Nicolette Francis Bay phit ba ye. ထံကွာကိုယ်စက်လေးခုနဲ့စက်တင်ဘာလ29ရက်နေ့အမေရိကန်နိုင်ငံမြူးဂျာစီးတီးနဲ့အက်ဒီဆင်မြို့မှာဝင်ဖွားခဲ့ပါတယ်။အက်ရှလီရဲ့ရှီလီယန်လိုက်နာမည်အရင်းကအတူရဲ့မိဘတွေစီကနေတရက်ရရှိလာဖြစ်ပြီးတော့သူရဲ့မိဘတွေကတော့အမေရိကန်လူမျိုးတွေဖြစ်တဲ့နီကိုနဲ့ခရစ်ဖရန်စီပိန်းတို့ပဲဖြစ်ပါတယ်။အက်ရှလီမှာစီဘီအန်နဲ့ဒန်ဒီဆိုတဲ့မောင်ငယ်လေးနှစ်ယောက်လည်းရှိနေပါသေးတယ်။
နှစ်တွေမှာတော့ Grammy ဆုအတွက်နှစ်ကြိမ်တိုင်ဆင်းရဲသွင်းခံခဲ့ရသလိုအတူမရဲ့နာမည်ကျော် Without Me အတူမရှိရဲ့အချိန်တစ်ချိန်ရဲ့အတူ2019ခုနှစ်မှာ American နိုင်ငံရဲ့လူကြိုက်အများဆုံး Pop ဆိုလို့ဆိုကိုချီးမြှင့်ခြင်းခံခဲ့ရပါတယ်။ Ashley ကသူမရဲ့ဂီတာထုတ်လို့ရေးပိုင်းချက် Lido နဲ့ဇုံတွဲခုတ်ခဲ့မှုတလို့2019နဲ့2018အတောတွေမှာလည်းနာမည်ကြီး Red ဆိုတော့ GEC နဲ့တွဲခဲ့မှုတရားဖြစ်ပါတယ်ရှင်။Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday ပါ Ashley. ဒီနေ့ကြောက်တဲ့မွေလေးကစလို့ Ashley တယောက်စိတ်ချမ်းသာကိုကျမ်းမာစွာနဲ့အမိုက်စာတစ်ချင်းတွေကိုလည်းဆက်လက်ဖန်တီးနေပါစေလို့ Star Channel ကနေဆုမကောင်းတောင်းမိလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတကယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာပေးပို့ခြင်းနဲ့ဆိုရင်တော့တောင်ဆိုလိုသည့်နေရက်တောင်ဆိုလိုသူရဲ့အမည်နေရက်လိပ်စာမွေးနေ့ရှင်ရဲ့အမည်နေရက်လိပ်စာအသက်အလတ်တပုတ်၅ပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်ဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုတိုတင်ပေးပို့ကြဖို့လည်းပရိသတ်တွေအားလုံးကိုမေတ္တာခံချင်ပါတယ်ရှင်။ဒီနေ့မှာကြာရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်း၊ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့မွေးနေ့အတိုင်းကိုပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေဆုမကောင်းတောင်းပန်ရပါတယ်ရှင်။ Bye bye